ကျွန်တော်တို့ယောက်ျားလေးတွေဆိုလို့ရှိရင်စပင်ကျွတ်တာအဝလာတာဒါအပြင်ကိုအစီပိုတွေထွက်တာပေါ့နော်ပြီးရင်စိတ်ဖိစီးမှုများတာ main ကလေးတွေဆိုလို့ရှိရင်အကြောပြတ်တာပြီးရင်အဝလုံတာဒါအပြင်ကိုဝက်ချန်တွေမတရားထွက်တာပေါ့နော်အဲ့လိုမျိုးတွေကဟော်မုန်းတစ်ခုတွေအကြောင်းဆိုတာ comment လို့သိကြတာပေါ့နော်ဒါပါဟော်မုန်းလဲဆိုရင်ကျွန်တော်တို့ရဲ့ကြောက်ကက်အပေါ်လေးမှာ adrenal gland ဆိုတာတစ်ခုရှိတယ်ပေါ့နော်ဒီ adrenal gland ရှိနေတဲ့ဟော်မုန်းတစ်ခုကြောင့်ပဲဖြစ်တယ်ပေါ့နော်ဒါကဒီဟော်မုန်းကနေ့တိုင်းတော့ကျွန်တော်တို့ခန္ဓာကိုယ်ကထွက်တယ်ပေါ့နော်ဘယ်လိုထွက်လဲဆိုရင်နည်းနည်းပပပဲထွက်တယ်ဒါပေမဲ့ဒီဟာကိုကျွန်တော်တို့တခြား artificial နည်းအရာပို့ပြီးထွက်လာတဲ့အချိန်ကျရင်ဒီကျွန်တော်ခုနပြောခဲ့သလို inflammation တွေအများကြီးပဲဖြစ်တယ်ပေါ့နော်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ရနူးနူးချင်းမိနစ်35မိနစ်မှာဆိုလို့ရှိရင်အဲ့ချိန် cortisol ဆိုတဲ့ဟော်မုန်းပေါ့နော်အခုနကျွန်တော်ပြောခဲ့တဲ့ဟော်မုန်း cortisol ဆိုတဲ့ဟော်မုန်းကနည်းနည်းလေးပဲထွက်တယ်နည်းနည်းလေးပဲပေါ့နော်ဥပမာအဖြစ်ဆိုလို့ရှိရင်ကျွန်တော်ပုံမှန်ထားအဲ့ဒါကြောင့်အဲ့ရအနေချက်ချင်းထားတယ်ဆိုလို့ရှိရင်နည်းနည်းလေးစိတ်ညစ်စရာတို့ဘာတို့ညာတို့အဲ့လိုမျိုးတွေတွေးတာတို့မဟုတ်ဆို coffee တောက်လိုက်တာများလိုက်တဲ့အချိန်တွေပါလေဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းလေးစိတ်ဖိစီးမှုပုံများတယ်လို့ခံစားရတယ်အဲ့လိုချိန်ကျရင်ကျွန်တော်တို့ခန္ဓာကိုယ်က cortisol အများကြီးပဲထွက်တယ်ပေါ့နော်ဒီ hormone ကို cortisol hormone တွေအများကြီးပဲထွက်တယ်အထူးသဖြင့်ပြောရမယ်ဆိုရင်ဒါကိုစိတ်ဖိစီးမှု hormone လို့ထွက်တယ်ဒါကကျွန်တော်တို့ခန္ဓာကိုယ်မှာနေ့တိုင်းတော့ထွက်တယ်နည်းနည်းလေးပဲထွက်တယ်ဒါပေမဲ့ကျွန်တော်တို့ဘယ်ဟာတွေစားနေဆိုရင်ပို့ပြီးထွက်လဲဆိုရင် coffee ပြီးရင် energy drink ဆိုတာကကျွန်တော်တို့ဒီအားဖြည့်ချိုရည်ပေါ့နော်ပြီးရင်တခြားအချိုတဲ့အရမ်းများလောက်တဲ့အချိုရည်ပြီးသွားလို့ရှိရင်ကျွန်တော်တို့ artificial အစားအစာတွေပေါ့နော်အကင်တွေပေါ့နော်အကင်တွေတော့လည်းကောင်းပြီးရင် junk food တွေတော့လည်းကောင်းအဲ့လိုမျိုးတွေစားတာပြီးရင် Coca-Cola ပေါ့နော် Pepsi နဲ့ပတ်သက်တဲ့မိသားစုဝင်တွေပေါ့နော် Coke မျိုးနွယ်ဝင်တွေဒါတွေအကုန်လုံးတောက်တယ်ဆိုလို့ရှိရင်ဒီ cortisol ကကျွန်တော်တို့ခန္ဓာကိုယ်မှာပုံမှန်ထက်ပိုပြီးထွက်တယ်အဲ့လိုပုံမှန်ထက်ပိုပြီးထွက်တဲ့ချိန်ကျရင်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်မှာအဆီကိုပိုများတယ်ပြီးသွားလို့ရှိရင်ဝက်ချန်ပင်ပက်တွေအများကြီးရထွက်တယ်ဒါအပြင်စပင်အရန်ကျွတ်တယ်ဒီစပင်ကျွတ်တာကပြန်ပေါက်နိုင်ရည်ရှိတာဆိုရင်လုံးဝပြန်ပေါက်နိုင်ရည်တော့မရှိဘူးအဲ့တခါတလေကျရင်အရန်စိတ်ဖိစီးတဲ့အချိန်တွေပါလေဆိုလို့ရှိရင်စပင်ကျွတ်တာတွေများတယ်ဒါကဒီ cortisol ထွက်တာများလို့ဒီဟော်မုန်းရဲ့အလုံးကြောင့်ဒီစပင်တွေကျွတ်တာများတယ်ဒါပေမဲ့ဒီစပင်ကပြန်ပေါက်နိုင်ရည်ရှိလားဆိုလို့ရှိရင်ပြန်တော့ပေါက်နိုင်တယ်ဒါပေမဲ့တိတိကျကျခန္ဓာကိုယ် exercise ကောင်းကောင်းလုပ်တာတို့ဒါအပြင်ကိုကောင်းကောင်းမွန်မွန်protein များတဲ့အသီးနှံစားတာတို့ဘာလို့ဆိုလို့ရှိရင် biotin များတဲ့အသီးနှံစားတာတို့ဘာလို့ဆိုလို့ရှိရင်ပြန်ပေါက်လာနိုင်ခြေများတယ်ဒါပေမဲ့ဒီ cortisol တစ်ခုကြောင့်ပဲကျွန်တော်တို့ခန္ဓာကိုယ်ဒီလိုမျိုးဒုက္ခတွေပြီးတာဖြစ်တယ်ဘာလို့ဆိုတော့ကျွန်တော် share video မှာကျွန်တော်ဒီ cortisol ဆိုတဲ့ coffee တောက်လို့ရှိရင် cortisol များတယ်ဆိုတဲ့အကြောင်းပြောပြသွားတာရှိတယ်အဲ့ဒါကြောင့်ကျွန်တော်ဒီအကြောင်းလေးကိုဆက်နွယ်ပြီးလာရှင်းပြသွားတာဖြစ်တယ်ပေါ့နော်